အားလုံးမင်္ဂလာပါအခုဒီဗီဒီယိုဖိုင်မှာတော့ quantitative research အမျိုးအစား၃ခုကိုလေ့လာကြရမှာဖြစ်ပါတယ် quantitative သုတေသနမှာ research နဲ့ကြည့်မယ်ဆိုရင်၃မျိုးရှိပါတယ်နံပါတ်၁ကတော့ survey descriptive research ပါဒီအမျိုးအစားကိုကြတော့ပေါ့နော်စစ်တမ်းကောင်သုတေသနလို့လည်းခေါ်ကြပါတယ်ဒုတိယအမျိုးအစားကတော့ experimental research ဖြစ်ပါတယ်ဒါတရားကတော့ correlational research ဖြစ်ပါတယ်ဒီ correlational research ကိုတော့အများအပြားဒီအသုံးပြုကြတာပေါ့နော်လူသိများတယ်လို့လည်းပြောလို့ရပါတယ်အဲ့ဒီ၃မျိုးထဲကပထမဦးဆုံးအနေနဲ့ survey descriptive research ကိုလေ့လာကြရအောင် survey descriptive research ဆိုတာကတော့ဒီမြန်မာလို့ဆိုလို့ရှိရင်စစ်တမ်းကောင်သုတေသနပေါ့လေတချို့ကကြတော့ဒီတရုတ်ဖို့သုတေသနလို့လည်းခေါ်ကြတာပေါ့ဒီသုတေသနရဲ့အဓိကရည်ရွယ်ချက်ကဆိုလို့ရှိရင်တော့လက်တွေ့မြေပြင်မှာဖြစ်ပျက်နေကြတဲ့အကြောင်းအရာလေးတွေကိုအရှိကိုရှိတိုင်းကိန်းဂဏန်းဘောင်တွင်ကနေဖော်ထုတ်တင်ပြဖို့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာကျွန်တော်လေ့လာမယ့်လူတွေရဲ့ဒီလက္ခဏာလေးတွေစိတ်နေသဘောထားတွေသူတို့ရဲ့အပြုအမူလေးတွေကိုကိန်းဂဏန်းဘောင်တွင်ကနေဒီဖော်ထုတ်ပြီးတော့တင်ပြတဲ့နေရာမှာ Survey Descriptive Research ကိုအသုံးပြုပါတယ်။အဲ့တော့ဒီသုတေသနဟာဆိုလို့ရှိရင်တော့မြေပြင်မှာဖြစ်နေတဲ့အကြောင်းအရာလေးတွေကိုပို့ပြီးတော့နားလည်သဘောပေါက်ခြင်းလို့မြေပြင်မှာဘယ်လောက်လောက်ထိဖြစ်နေသလဲဘယ်သူတွေကဖြစ်နေသလဲအဲဒီအကြောင်းအရာနဲ့ပတ်သက်လို့ဘယ် area တွေဘယ်ဒေသတွေမှာဒါလေးတွေဖြစ်ပျက်နေသလဲပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကဒီကိန်းဂဏန်းဘောင်တွင်းကနေအရှိကိုရှိတိုင်းခေါ်ထုတ်တင်ပြပေးဖို့ပဲဖြစ်တယ်လို့ဒီ Margaret Rouse ကနေပြီးတော့တင်ပြပေးထားတာပါနော်ဒီတော့ဒီ survey descriptive research ကိုကျွန်တော်ပြုလုပ်တဲ့အခါမှာတော့ scientifically နော် systematically စနစ်တကျအနေနဲ့ပြုလုပ်ဆောင်ရွက်ဖို့လိုပါတယ်အဲ့တော့ဒီသက်မှတ်နေကြသက်မှတ်ထားကြတဲ့နေ့စနစ်တွေကိုလည်းပဲကျွန်တော်တို့ကနားလည်သဘောပေါက်ဖို့လိုတာပေါ့နော်ဒီ survey descriptive research ကဆိုလို့ရှိရင်နော် what ရဲ့ where who ဆိုတဲ့မေခွန်ပုံစံတွေကိုအဓိကအပြင်ဖြေရှားပေးပါတယ်ဒါပေမဲ့လို့ဒီသုတေသနမှာ why တို့ how တို့ကိုရှာဖွေပေးတာမျိုးတော့မရှိပါဘူးဒါကြောင့်ဒီသုတေသနကိုတချို့ကဆိုလို့ရှိရင်တော့ baseline ကောက်တယ်လို့လည်းခေါ်ကြတယ်တချို့ကကြတော့ prevalence data တွေကိုကောက်ယူပြီးတော့ဒီသုတေသနလုပ်တယ်လို့လည်းခေါ်ကြတယ်စစ်တမ်းကောက်တယ်လို့လည်းတချို့ကခေါ်ကြတယ်ပေါ့နော်ဥပမာကျွန်တော်တို့ကျောင်းနေမှာဆိုလို့ရှိရင်ကျောင်းသားကျောင်းသူတွေဟာပညာရပ်တွေကိုလေ့လာသင်ယူကြတဲ့အခါမှာသူတို့ရဲ့ဘာသာရပ်တွေဒီပညာရပ်တွေနဲ့ပတ်သက်လို့ဘလို language style ကိုအသုံးပြုကြတယ်လဲဆိုတာကိုသိတော်တယ်ပေါ့လေဒီကျောင်းသားတွေကို၌ကိုကလည်းပဲသူတို့ဟာဘလို language style ကိုအသုံးပြုနေကြတယ်ဆိုတာကိုသိချင်မှသိမှာပါအဲ့တော့ကျွန်တော်တို့ဟာဒီကျောင်းသားတွေထဲမှာဘလို language style တွေကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာစကားတွေဘာသာရပ်တွေပညာရပ်တွေကိုလေ့လာနေကြတယ်ဆိုတာကိုသိလို့ရတယ်အဲ့ဒီတော့ language time theory လေးတွေကိုလိုက်ပြီးတော့ကြည့်ရတယ်ပေါ့ language time theory ထဲကနေဒီ introvert နဲ့ extrovert theory ဆိုတာကိုကျွန်တော်တို့ကထောက်ယူလိုက်တယ်ပေါ့အဲ့လိုထောက်ယူလိုက်ပြီးတော့ကျွန်တော်တို့လေ့လာလို့တဲ့ target population ကိုရွေးချယ်တယ် target population တွေကနေတချို့ကိုနမူနာအဖြစ်နဲ့ယူပြီးတော့ဒီ introvert language time နဲ့ extrovert language time ဆိုင်ရာမေးခွန်းလေးတွေကိုကျွန်တော်တို့မေးခွန်းနေပါတယ်အဲ့တော့နမူနာအဖြစ်ဆိုတော့ကျွန်တော်တို့ကစုစုပေါင်းအယောက်100လောက်ကိုကောက်ယူလိုက်တယ်ဆိုကြပါစို့လေအယောက်100မှာမေးမြန်းကြည့်လိုက်တော့ introvert language time ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာသင်ယူနေကြတဲ့ကျောင်းသားကျောင်းသူဟာ40ယောက်ရှိပါတယ် extrovert language time ကိုအသုံးပြုပြီးတော့သူတို့ရဲ့ဒီဘာသာရပ်တွေဘာသာစကားတွေကိုလေ့လာသင်ယူနေကြတဲ့ကျောင်းသားကျောင်းသူက60လောက်ရှိတယ်လို့တွေ့ရတယ်ပေါ့နော် introvert language time ဆိုတာကကြတော့တယောက်တည်းပဲသူတို့ရဲ့စာတွေကိုလေ့လာတယ်ရှာဖွေတယ်စမ်းစစ်တယ်ပေါ့ extrovert ကကြတော့သူတို့ရဲ့အပေါင်းအသင်းတွေမိတ်ဆွေတွေနဲ့ပဲဒီအကြောင်းအရာတွေကိုဆွေးနွေးတယ်တိုင်ပင်တယ်ဖြေရှင်းကြတယ်ပေါ့လေအဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ကျွန်တော်လူတစ်ယောက်စတန်းကောက်လိုက်တဲ့အခါမှာ40လောက်ကတော့ introvert ဖြစ်နေတယ် extrovert language time ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာနေကြတဲ့သူတွေကတော့60လောက်ဆိုတာကိုတွေ့ရပြီပေါ့အဲ့တော့ဒီနည်းအတိုင်းပဲကျွန်တော်တို့ဟာမြေပြင်မှာဖြစ်နေတဲ့အကြောင်းအရာလေးတွေကိုအရှိကိုရှိတိုင်းဖော်ထုတ်ရပါတယ်။ဒါမှမဟုတ်ဒီလိုဖြစ်နေတာဟာသူတို့ရဲ့ဒီ academic achievement ကိုတစုံတရာတက်ရောက်နိုင်သလားဆိုတာမျိုးကိုတော့ဒီသုတေသနမှာဖော်ထုတ်ပေးတာမျိုးမရှိပါဘူး။လက်တွေ့မြေပြင်မှာဘလို့အနေအထားရှိနေတယ်၊ဘာတွေဖြစ်ပျက်နေကြတယ်၊ဒီဘယ်သူတွေကဖြစ်နေတယ်၊ဘယ်နေရာတွေမှာဒါလေးတွေဖြစ်ပျက်နေတယ်ပေါ့နော်။အဲ့ဒါကိုပဲဒီသုတေသနကနေအဖြေရှာပေးတာဖြစ်ပါတယ်။တကယ်လို့
ဒီလိုဖြစ်ပျက်နေတဲ့နေရာမှာဂျန္နာယကိုကိုပြချာနာနိုင်သလား location ကကိုပြချာနာနိုင်သလားဒါမှမဟုတ်သူတို့ရဲ့အသက်အရွယ်ရ education level ရတစုံတရာကိုပြချာနာနိုင်သလားဆိုတာကိုဆက်လက်ပြီးတော့ကျွန်တော်သိလို့သေးတယ်ဆိုလို့ရှိရင်တော့ comparative survey descriptive research ကိုအသုံးပြုလို့ရပါတယ်ဆိုကြပါစို့ဒီ learning time ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာကြတဲ့နေရာမှာဂျန္နာယကိုဒီနေရာမှာကိုပြချာနာနေတယ်လားဆိုတာကိုထပ်မံပြီးတော့ကျွန်တော်သိလို့ရဆိုကြပါစို့ပေါ့နော်အဲ့ဒီတော့ကျွန်တော်တို့အမျိုးသားအနေနဲ့ဘလို learning style ကိုအသုံးပြုကြတယ်လဲအမျိုးသမီးအနေနဲ့ဘလို learning style ကိုအများကြီးအသုံးပြုကြတယ်လဲဆိုတာကိုဆက်လက်ပြီးတော့ comparative လုပ်ကြည့်ပါတယ်ဒီနေရာမှာ comparative လုပ်တယ်ဆိုပေမဲ့လည်းဘယ်သူကပို့ပြီးတော့တာလွန်တယ်ဘယ်သူကပို့ပြီးတော့ကောင်းတယ်ဘယ်သူကတော့နှိမ့်ကြတယ်ဆိုတဲ့သဘောမျိုးအနေနဲ့ဖော်ထုတ်တာမျိုးမဟုတ်ပါဘူးဘယ်ဟာကိုကျင့်သုံးနေတဲ့လူတွေကဘယ်လောက်လောက်ရှိတယ်ဘယ်လိုလက္ခဏာရှိတဲ့သူတွေကဘယ်လောက်ပမာဏဖြစ်နေတယ်လဲဆိုတာကိုမျိုးကိုပဲကျွန်တော်တို့အရှိ့အရှိတိုင်းဖို့တုတ်တာမျိုးဖြစ်ပါတယ်ဒါကြောင့်ဒီသူတွေတနာကို comparative survey descriptive သို့မဟုတ် comparative baseline research လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာနမူနာအနေနဲ့ကြည့်ကြည့်မယ်ဆိုလို့ရှိရင်အမျိုးသားအနေနဲ့ကပေါ့နော် introvert learning style ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုဒီလေ့လာနေကြတဲ့သူတွေကဆိုလို့ရှိရင်25ယောက်ဖြစ်ပါတယ်။အမျိုးသမီးကကြတော့15ယောက်ပမာဏဖြစ်တယ်ပေါ့နော်။ရာခိုင်နှုန်းအနေနဲ့အသေးသေးကြည့်မယ်ဆိုရင်အမျိုးသားကတော့25ရာခိုင်နှုန်းအမျိုးသမီးကြတော့15ရာခိုင်နှုန်းဖြစ်တယ်ဆိုတာကိုတွေ့ရတယ်ပေါ့။ဒီလိုပဲ extrovert learning style ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာနေကြတဲ့သူတွေကဘယ်လောက်လောက်ရှိတယ်လဲဆိုတာကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဒီ extrovert ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာနေကြတဲ့သူတွေအားဆိုလို့ရှိရင်တော့အမျိုးသားက40ရှိတယ်ဆိုတာတွေ့ရတယ်။အမျိုးသမီးကျတော့20လောက်ရှိတယ်ဆိုတာတွေ့ရတယ်ပေါ့နော်။ရာခိုင်နှုန်းအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့အမျိုးသားက40ရာခိုင်နှုန်းအမျိုးသမီးကျတော့20ရာခိုင်နှုန်းဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒါဆိုဒီညမှာ introvert ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုနော် introvert characteristic နဲ့သူတို့ရဲ့ဘာသာရပ်ကိုလေ့လာနေကြတဲ့အကြောင်းသားကြောင်းတွေကအမျိုးသားကများတယ်အစ်ရှိုဘာကိုဒီအစ်ရှိုဘာလက္ခဏာလေးတွေနဲ့ပေါ့နော်ဒီ learning style ကိုအသုံးပြုပြီးတော့သူတို့ရဲ့ဘာသာရပ်တွေကိုလေ့လာနေကြတဲ့သူတွေကလည်းပဲအမျိုးသမီးကများတယ်ဆိုတာကိုတွေ့ရတယ်ပေါ့အဲ့တော့ဒီနေ့တိုင်းမှာကျွန်တော်တို့ဟာလက်တွေ့မြင်ပြီးမှာဖြစ်နေတဲ့အကြောင်းအရာလေးတွေကို comparative လုပ်ပြီးတော့ဖော်ထုတ်လို့ရပါတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲမြင်ပြီးမှာဖြစ်နေတဲ့အနေထားကိုဒီမှာပေါ့နော်လူတရားကိုစတန်ကောက်လိုက်မယ်လူနေရာကိုစတန်ကောက်လိုက်မယ်ကောက်လိုက်ပြီးလို့ရှိရင်ဘယ်နေရာလောက်ကတော့ဒီလိုအနေထားရှိနေပါတယ်ဆိုတာကိုအရှိကိုရှိတိုင်းဖော်ထုတ်လို့ရပါတယ်ဒါမှမဟုတ်ပို့ပြီးတော့အသေးစိတ်သိချင်သေးတယ်ဆိုလို့ရှိရင်တော့ comparative survey descriptive ဒီ research ကိုထပ်မံပြီးတော့အသုံးပြုပြီးဖော်ထုတ်လို့ရပါသေးတယ်ဆက်လက်ပြီးတော့နောက်ထပ်နမူနာတစ်ခုကိုကြည့်အောင်ပေါ့နော် education နေပင်မှာဆရာဆရာမတွေရဲ့ဒီသင်ကြားမှုနဲ့ပတ်သက်လို့ဒီဆရာဆရာမတွေက competency ဘယ်လောက်လို့ရှိတယ်လဲဆိုတာကိုလေ့လာကြည့်လို့ရပေါ့နော်ဆရာဆရာမတွေဟာသင်ကြားပို့ချမှုနဲ့ပတ်သက်လို့ attitude ကဘယ်လောက်ပမာဏရှိကြတယ်လဲကောင်းမွန်တဲ့ attitude ပေါ့နော်နောက်တစ်ခါဒီ knowledge အနေနဲ့ကောဘယ်လောက်လောက်ရှိနေကြတယ်လဲဒီသင်ကြားပို့ချမှုနဲ့ပတ်သက်လို့ဘယ်လိုပေပုံသင်ကြားပို့ချရမလဲဘယ်လိုပေပုံဒီ assessment တွေလုပ်ပေးရမလဲစသည်အပြင်ပေါ့လေဒါတွေကိုနားလည်သဘောပေါက်နေကြရတယ်ဆရာဆရာမတွေကဘယ်လောက်လောက်ရှိနေကြတယ်လဲနောက်တတိယအနေနဲ့က scale ပေါ့ဒီတင် जा မှုနဲ့ပတ်သက်လို့ဘယ်လိုပေးပုံတင် जा ပို့ချရမလဲ assessment လုပ်မယ်ဆိုလို့ရှိရင်တော့တင် जा ဒီတင် जा ပို့ချမှု scale ပိုင်းဆိုင်ရာသူတို့မှာဘယ်လောက်လောက်ရှိတယ်လဲဆိုတာကိုကျွန်တော်သိလို့ရဲပေါ့နော်အဲ့တော့ဆရာဆရာမတွေ competency level ကိုကျွန်တော်ဖော်ထုတ်ကြည့်လို့ရဲပေါ့ဒီတော့ဆရာဆရာမတွေထဲကနေကျွန်တော်တို့ဘယ်အုပ်စုတွေကိုရွေးချင်မလဲစေတန်းကျောင်းသားကျောင်းသူတွေလား college လား university လားပေါ့နော်ဒါတခုကိုကျွန်တော်ရွေးချင်ဖို့လိုအပ်တယ် primary education ဆိုလို့ရှိရင် primary education မှာသင်ကြားပို့ချနေတဲ့ဆရာဆရာမတွေကိုကျွန်တော်ရွေးချင်မှာပေါ့အဲ့လိုရွေးချင်ပြီးတော့ကျွန်တော်စတန်းကောက်ခြင်းမယ်လူတရာကိုစတန်းကောက်လိုက်တဲ့အခါမှာဆိုလို့ရှိရင် attitude ရှိတဲ့သူတွေကတော့40လောက်တွေ့ရတယ်ပေါ့ knowledge အနေနဲ့ရှိမယ်ဖြစ်မယ်ဆိုလို့ရှိရင်40လောက်ကရှိတယ်ဆိုတာတွေ့ရတယ်ပေါ့နော် attitude တို့ knowledge တို့ရှိတဲ့သူတွေကတော့တော်တော်လေးရှိတယ်ဆိုတာတွေ့ရတယ်ဒါပေမဲ့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာ scale ဘိုင်းကိုကြည့်တဲ့အခါကျတော့ scale ဘိုင်းကတော့20လောက်ပဲတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဟာမြေပြင်မှာဖြစ်နေတဲ့ဒီအနေထားကိုဖော်ထုတ်လိုက်နိုင်တယ်ဟိုဆရာဆရာမတွေကသူတို့ရဲ့သင်ကြားပို့ချမှုတွေနဲ့ပတ်သက်လို့ဘယ်လိုပေပုံသင်ကြားပို့ချရမလဲဘယ်လိုနည်းနဲ့သင်ကြားပို့ချလို့ရှိရင်ကျောင်းသားတွေ development ဖြစ်လာမလဲဆိုတာမျိုးတွေပေါ့နော်အဲ့ဒါလေးတွေကိုသူတို့ဘယ်လောက်လောက်သိတယ်လဲဆိုရင်တော်တော်များများကတော့သိကြတယ်ပေါ့ဒါပေမဲ့လို့
သင်ကြားပို့ချတဲ့နေရာမှာကျတော့သူတို့ရဲ့ scale ဘိုင်းကအားနည်းနေဆိုတာကိုကျွန်တော်သိလာတယ်။ဒါမဲ့ဒီအားနည်းချင်းဟာဘာတွေကိုတက်ရောက်နိုင်တယ်လဲ။ဒါမျိုးတွေကိုကျွန်တော်တို့ကဒီသုတေသနကနေဖော်ထုတ်ပေးနိုင်မှာမဟုတ်ပါဘူး။ဒီအားနည်းချက်ကိုဘယ်လိုပုံစံမျိုးမြင့်တင်ပေးနိုင်မလဲ။နော် knowledge နဲ့လို့ရှိရင်ကျွန်တော်တို့ဘယ်လိုနည်းစင်းတွေကိုသုံးပြီးတော့ knowledge တွေကိုမြင့်တင်ပေးရမလဲ။ attitude ကိုကောင်းမွန်အောင်လုပ်ပေးရမလဲ။ skill တွေကိုမြင့်တက်အောင်ဘယ်လိုလုပ်ပေးရမလဲဆိုတာကိုတော့ဒီသုတေသနကနေဖော်ထုတ်ပေးနိုင်မှာမဟုတ်ပါဘူး။ဒီသုတေသနရဲ့အဓိကရည်ရွယ်ချက်ကကြတော့မြေပြင်မှာဘလောက်ပမာဏဒီနေသားတစ်ခုအနေနဲ့ရှိနေသလဲအမျိုးသားအနေနဲ့ဘလောက်လောက်ရှိတယ်အမျိုးသမီးအနေနဲ့ကောဘလောက်ပမာဏရှိနေကြတယ်ဘယ်နေရာမှာဓာရီကဖြစ်ပျက်နေတယ်ဘယ်နေရာကလူတွေကဒီလိုအနေထားရှိနေကြတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဖော်ထုတ်ပေးတာဖြစ်ပါတယ်အဲ့တော့ဒီသုတေသနကိုလည်းပဲ location အနေနဲ့ဆိုရင် rural area နဲ့ urban area မှာခွဲထုတ်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့တင်လာကြည့်လို့ရတယ်အဲ့တော့ကျွန်တော်တို့ကငိုကလေးကပဲ object တွေကိုမှန်မှန်ကန်ကန်သတ်မှတ်ဖို့လိုတယ်ပေါ့နော် location ရဒီ urban နဲ့ rural ကြားမှာကျွန်တော်တို့ကနှိုင်းယှဉ်ခြင်းပဲဆိုလို့ရှိရင်နှိုင်းယှဉ်လိုတဲ့အကြောင်းကိုတော့ object လေးတွေမှာတည်တည်ကြာကြာသတ်မှတ်ဖို့လိုပါတယ်တကယ်လို့ဂျန်နာယာကွဲပြားခြားနားနိုင်သလားဆိုတာသိချင်တယ်ဆိုလို့ရှိရင်လည်းအစပိုင်းကလေးကဂျန်နာယာကွဲပြားခြားနားနိုင်သလားဆိုတဲ့ဒီ object တွေလေးတွေကိုကျွန်တော်တို့ကထုတ်ပြီးတော့တိစောက်ထားဖို့လိုအပ်ပါတယ်တကယ်လို့အဲ့လိုမျိုးမဟုတ်ဘဲနဲ့ knowledge တို့ attitude တို့ skill level တို့ဘလောက်ပမာဏအထိဒီဆရာဆရာမတွေကြားမှာရှိနေတယ်ဆိုတာဖော်ထုတ်ချင်တယ်ဆိုလို့ရှိရင်တော့အခုလိုမျိုးပဲဖော်ထုတ်လို့ရတယ်ပေါ့နော်ဒီတက်မကပို့ပြီးတော့အသေးစိတ်ကြားတယ်အသေးစိတ်ကြားတဲ့အနေနဲ့ gender တို့ education background တို့နောက်သူတို့ရဲ့အသက်အရွယ်တို့ experience year ပေါ့နော်သင်ကြားမှု experience year ပေါ်မှာမူတည်ပြီးတော့ဒါဆိုလည်းကွေးပြားခြားနားနိုင်သလားဆိုတာမျိုးကိုကျွန်တော်သိချင်တယ်ဆိုလို့ရှိရင်เนาะအဲ့ဒီအုပ်စုတွေကိုအစာပိုင်းကလေးက data ကောက်တဲ့အခါမှာ ratio စနစ်တွေကိုသုံးပြီးတော့ကောက်ယူထားဖို့လိုအပ်ပါတယ်အဲ့တော့ဒီသုတေသနဟာဆိုလို့ရှိရင်เนาะလက်တွေ့မြေပြင်မှာဖြစ်နေတဲ့အကြောင်းအရာတွေကိုအရှိကိုရှိတိုင်းဖော်ထုတ်တင်ပြတဲ့အခါမှာအသုံးပြုတယ်လို့နားလည်သဘောပေါက်ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ပြင်မယ်ဆိုလို့ရှိရင်ဒီ academic navy team မှာအလုပ်လုပ်ကင်နေကြတဲ့ဆရာဆရာမတွေဟာသူတို့ရဲ့လုပ်ငန်းခွင်နဲ့ပတ်သက်လို့စိတ်ကျဉ်းတတ်မှုရှိသလားစိတ်ကျဉ်းတတ်ကြတဲ့သူတွေကဘယ်လောက်ပမာဏရှိသလဲစိတ်မကျဉ်းတတ်ကြတဲ့သူတွေကဘယ်လောက်လောက်ရှိသလဲဆိုတာကိုကျွန်တော်သိလို့ရပေါ့เนาะအဲ့တော့လေးလာမှာက level of satisfaction ပေါ့ဆရာဆရာမတွေ team မှာဘယ်လောက်ပမာဏကစိတ်ကျဉ်းတတ်ကြသလဲစိတ်ကျဉ်းတတ်မှုပမာဏအရင်ကောင်းနေသလားစိတ်မကျဉ်းတတ်တဲ့သူတွေကဟောဘယ်လောက်ပမာဏအထိများနေသလဲပေါ့เนาะအဲ့တော့ကျွန်တော်ကဒီ job satisfaction ပေါ့ academic job satisfaction နဲ့ပတ်သက်လို့ကျွန်တော်လေ့လာခြင်းမယ်အဲ့လိုလေ့လာတဲ့အခါမှာဘာတွေကိုအခြေခံပြီးတော့ကျွန်တော်မိငုံထုတ်မလဲဆိုရင်တို့ရဲ့အလုပ်ပေါ့နော် work load တို့ပါမယ် status of job ပေါ့တို့ရဲ့လုပ်ငန်းအခြေအနေရှိမယ်တို့ရဲ့လုပ်ဖို့ကံဖတ်တွေကိုအခြေခံပြီးတော့စိတ်ကျဉ်းတတ်မှုရှိမရှိနောက်တစ်ခါ management support ဒီကနေ့အကြောင်းကနေထောက်ပံ့ပေးတဲ့တို့ management support အပိုင်းတွေကိုဘယ်လောက်လောက်ဒီစိတ်ကျဉ်းတတ်မှုရှိသလဲပေါ့နော် now remuneration နဲ့ development သူတို့ရဲ့တိုးတက်လာတဲ့အနေအထားမျိုးတွေဒါလေးနဲ့ပတ်သက်လို့စိတ်ကျဉ်းမှုရှိသလားပေါ့လုပ်ငန်းခွင့်ဆိုင်ရာအခက်အခဲနဲ့ပတ်သက်လို့စိတ်ကျဉ်းတဲ့သူတွေဘယ်လောက်လောက်ရှိတယ်ဆိုတာကိုကျွန်တော်တို့ကအရှိကိုရှိတိုင်းဖော်ထုတ်လို့ရပါတယ်ဒီနေရာမှာလည်းပဲကျွန်တော်တို့အနေနဲ့ကဉာဏ်အရကွဲပြားခြားနားနိုင်သလားနောက်တစ်ခါကျွန်တော်တို့အနေနဲ့ဒီအသက်အရွယ်ရကွဲပြားခြားနားနိုင်သလားသူတို့ရဲ့ education level ရကိုတစုံတရာကွဲပြားခြားနားနိုင်သလားဒါတွေကိုသိချင်သေးတယ်ဆိုလို့ရှိရင်တော့အဲ့လိုပုံစံမျိုးဒီ comparative ဒီ service descriptive research ကိုအသုံးပြုပြီးတော့ဖော်ထုတ်လို့ရပါတယ်။နောက်ဒီ education level level ထဲမှာဒီ principle တွေရှိကြတယ်။ဒီ principle တွေဟာဆိုလို့ရှိရင်ဘယ်လို leadership ပုံစံလေးတွေကိုအသုံးပြုပြီးတော့သူတို့ရဲ့အကြောင်းတွေကိုစီမံခန့်ခွဲနေကြတယ်လေ။ဦးစီးဦးဆောင်လုပ်နေကြတယ်လေဆိုတာကိုကျွန်တော်တို့လေ့လာလို့ရတယ်။အဲ့တော့ leadership တိထဲမှာလည်းပဲ leadership style တွေကအများရှိတာပေါ့ transformational leadership တို့ transactional leadership တို့ရှိမယ် democratic leadership autocratic leadership တို့ရှိမယ် laissez faire leadership တို့ရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ leadership တိထဲကနေဘယ် leadership ကိုအသုံးပြုပြီးတော့လေ့လာမလဲပေါ့နော်မြေပြင်မှာဘယ်လို leadership တွေကအများအဖြစ်ရှိနေနိုင်တယ်လဲဆိုတာကိုကျွန်တော်တို့လေ့လာကြည့်မယ်ပေါ့အဲ့တော့ဒီထဲကနေအဖြစ်နိုင်ဆုံးဟိုကျွန်တော်တို့leadership တခုပေါ့နော်မြေပြင်နဲ့တဟဇာတာဖြစ်နိုင်တယ်လို့ယူဆရတယ် leadership တချို့ပေါ့နော်ဆွေးထုတ်လိုက်မယ်ဆိုကြပါစို့ transformational leadership နဲ့ transactional leadership ပေါ့အဲ့ဒီနှစ်ခုတည်းကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးတော့ဒီအကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်မိခွန်းနဲ့ထုတ်ခြင်းမယ် leader တွေဒီ principle တွေထဲမှာဘယ်လောက်လောက်ကတော့ transformational leadership ကို
အသုံးပြုပြီးတော့နော်ဒီဒီအတိုင်းပဲသူတို့ရဲ့အကြောင်းတွေကိုစီမံခန့်ခွဲနေကြတယ်ဦးစီးဦးဆောင်လုပ်နေကြတယ်ဆိုတာမျိုးကိုကျွန်တော်တို့ဖော်ထုတ်နိုင်ပါတယ်ဒါတွေကတော့မြေပြင်မှာဖြစ်နေတဲ့အကြောင်းအရာလေးကိုအရှိကိုအရှိတိုင်းပဲဖော်ထုတ်တင်ပြတဲ့အခါမျိုးမှာအသုံးပြုရတဲ့နေပါဒါကြောင့်ဒါကို survey descriptive ဒါမှမဟုတ်ရင် baseline data လို့ကျွန်တော်တို့ခေါ်လို့ရတယ်ဒီသုတေသနကတော့မြေပြင်မှာဖြစ်နေတဲ့အကြောင်းအရာတွေကိုဖြည့်ရှင်းဖို့မဟုတ်ပါဘူးမြေပြင်မှာဘာတွေဖြစ်နေတယ်လဲဆိုတာကိုပဲအရှိကိုရှိတိုင်းဖော်ထုတ်တင်ပြပေးဖို့ပဲဖြစ်ပါတယ်အခုဒုတိယအနေနဲ့အဲ experimental research အမျိုးအစားကိုဆက်လက်ပြီးတော့လေ့လာကြရအောင် experimental research ကိုမြန်မာလိုဆိုလို့ရှိရင်တော့လက်တွေ့စမ်းသပ်မှုတွေပါဝင်တဲ့သုတေသနလို့ခေါ်လို့ရပါတယ်ဒီသုတေသနရဲ့အဓိကရည်ရွယ်ချက်ကကြတော့ဘောနော်တစုံတစ်ခုအပေါ်မှာအဲဒီအခြားတစုံတစ်ခုကပြောင်းလဲသွားနိုင်သလားတစုံတရာတက်ရောက်နိုင်သလားဆိုတာကိုလေ့လာတဲ့အခါမျိုးမှာဒီအသုံးပြုရတာဖြစ်ပါတယ်သူရဲ့ရည်ရွယ်ချက်ကတော့အာတစုံတစ်ခုပုံမှန်တက်ရောက်တဲ့အခါမှာဖွပြခြားနာတဲ့ရလတ်လေးတွေရှိနေသလားဆိုတာကိုလေ့လာဖို့ဖြစ်ပါတယ်အဲကြောင့်အင်္ဂလိပ်လိုဆိုလို့ရှိရင်တော့ affect different ကိုရှာဖွေတဲ့သုတေသနဖြစ်ပါတယ်ဆိုကြပါစို့အကြောင်းတွေထဲမှာဆိုလို့ရှိရင်တော့ primary school teacher တွေရဲ့ performance ကိုကျွန်တော်မြင့်တင်ပေးလို့ရတယ်။ primary school teacher တွေရဲ့ဒီ teaching နဲ့ပတ်သက်လို့ performance တွေပုံပြီးတော့ကောင်းလာစေချင်တယ်ပေါ့နော်။ဒါကတော့ကျွန်တော်လိုချင်တဲ့လိုလားတဲ့အရာပေါ့လေ။အဲ့တော့ဒီဆရာဆရာမတွေ performance ကိုကျွန်တော်မြင့်တင်ပေးချင်တယ်ဆိုတော့မြင့်တင်နိုင်တဲ့အရာလေးတွေကဘာတွေရှိတယ်လဲဆိုတာကိုအများကြီးလိုက်ဆံကြည့်ရတယ်ပေါ့။အဲ့ဒီအထဲမှာ training ပေးလို့ရှိရင်လည်းပဲ performance မြင့်တက်လာတယ်လို့ပြောတာရှိတယ်ဆိုတော့ဒီ theory ကိုအခြေခံပြီးတော့ကျွန်တော်တို့ကသုတေသနလုပ်ကြည့်ပါတယ် training ပေးရင် performance မြင့်တက်မလားအဲ့တော့ကျွန်တော်တို့ကဒီနေရာမှာ training ပေးလိုက်တဲ့အုပ်စုနဲ့ training ပေးခြင်းမကမ်းတဲ့အုပ်စုဆိုပြီးတော့အုပ်စုကိုသတ်မှတ်ပါတယ်ဒါကတော့အခြေခံအပြင်သတ်မှတ်တာပေါ့နော် training ပေးလိုက်တဲ့အုပ်စုနဲ့ training မပေးတဲ့အုပ်စုပေါ့ဒီအုပ်စုနှစ်ခုကိုကျွန်တော်တို့ကာလတစ်ခုလောက်ကို training ပေးလိုက်မယ်တစ်လ15ရက်စသဖြင့်ကျွန်တော် training ပေးမယ် training ပေးပြီးတော့follow up လုပ်မယ်စောင့်ကြည့်မယ်ပေါ့နော်စောင့်ကြည့်ပြီးတော့သူတွေ performance ကိုသွားပြီးတော့ assessment လုပ်ရပါတယ်သူတို့ကိုကျွန်တော်တို့မေးခွန်းတွေမေးကြည့်ရပေါ့နော်အဲ့လိုမေးတဲ့အခါမှာဆိုလို့ရှိရင်ဒီအုပ်စုနှစ်ခုကြား training ပေးခြင်းခံရတဲ့အုပ်စုနဲ့ training ပေးခြင်းမခံရတဲ့အုပ်စုကြား performance ကတိတိတသာကွာခြားနေသလားဆိုတာကိုကျွန်တော်တို့နှိုင်းယှဉ်ရတဲ့သဘောမျိုးဖြစ်ပါတယ် effect ကိုနှိုင်းယှဉ်တဲ့သဘောမျိုးဖြစ်ပါတယ်ဒါကြောင့် affect different ကိုရှာတဲ့သူတွေတနာလို့ခေါ်ဆိုကြတာပေါ့နော်ဒီလိုမျိုးပဲကျွန်တော်တို့အနေနဲ့က training ပေးတဲ့နေရာမှာလည်းပဲ training ပေးတဲ့အုပ်စုရဲ့ training မပေးတဲ့အုပ်စုရဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင် training ကိုပဲကျွန်တော်နှမျိုးလုံးပေးလို့လည်းရတယ်ပေါ့နော် training A training B ပေါ့ training ပေးခြင်းခံရတဲ့သူနဲ့ training ပေးခြင်းမခံရတဲ့သူတွေကြားမှာဘာတွေကွာခြားနိုင်တယ်လဲဆိုတာမျိုးကိုကျွန်တော်လေ့လာလို့ရတယ်အော်ဆိုတော့ကျောင်းသားကျောင်းသူတွေနဲ့ပတ်သက်လို့ကျွန်တော်လေ့လာကြည့်မယ်ဆိုလို့ရှိရင်ပဲကျောင်းသားကျောင်းသူကို training ပေးမယ်သင်ကြားပို့ချမှုလုပ်မယ်ပေါ့နော်သင်ကြားပို့ချမှုလုပ်လိုက်တဲ့ကျောင်းသားကျောင်းသူတွေ academic performance ကပိုပြီးတော့မြင့်တက်လာလားဒါမှမဟုတ်ဒီသင်ကြားပို့ချမှုနဲ့မပေးပေးနဲ့ငွေမူလအတိုင်းရှိနေတဲ့သင်ကြားပို့ချမှုတွေပဲသင်ကြားခံရတဲ့ကျောင်းသားကျောင်းသူတွေရဲ့ဒီ academic achievement ကပိုပြီးတော့မြင့်တက်လာသလားဒါမှမဟုတ်ဟိုနော်ဒီသင်ကြားပေးခြင်းခံရတဲ့အုပ်စုနဲ့သင်ကြားပေးခြင်းမခံရတဲ့အုပ်စုတွေကြားကွဲပြားခြားနားနိုင်သလားပေါ့ training A ပေးခြင်းခံရတဲ့သူ teaching A ပေးခြင်းခံရတဲ့သူ teaching B ပေးခြင်းခံရတဲ့သူပေါ့နော်ဒီ teaching A နဲ့ teaching B training A နဲ့ training B အဲ့လိုပေးခြင်းခံရတဲ့သူတွေကြားမှာ performance တွေ achievement တွေ motivation တွေကတစုံတရာကွဲပြားခြားနားနိုင်သလားဆိုတာမျိုးကိုလေ့လာတဲ့အချိန်မျိုးမှာဒီ experimental research ကိုအသုံးပြုရတာဖြစ်ပါတယ်။အဲ့တော့ဒီသုတေသနကအမြင့်တစေပဲဒီ experiment တွေလုပ်ရသလားဆိုတော့မဟုတ်ပါဘူး။ survey ကောက်လို့လည်းရတယ်ပေါ့နော်။ရံပယံကတော့ကျွန်တော်လိုအပ်လို့ရှိရင် training ပေးပြီးတော့ဒီ experiment လုပ်တာမျိုးတွေရှိမယ်။ teaching တွေပေးပြီးတော့လည်းပဲအင်္ဂလိပ်စာမြန်တယ်အင်္ဂလိပ်စာဒီတိုးတက်မှုတွေမြင့်တက်လာသလားဆိုတာမျိုးကိုလေ့လာလို့လည်းရှိနေနိုင်တယ်ပေါ့နော်ကျွန်တော်တို့ရဲ့ကျောင်းသားကျောင်းသူတွေထဲမှာအင်္ဂလိပ်စာကို writing skill နဲ့ပတ်သက်လို့ပို့ပြီးတော့မြင့်တက်လာစေချင်တယ်အဲ့တော့သင်ကြားမှုတစ်ခုကျွန်တော်ပေးလိုက်မယ်ဆိုလို့ရှိရင်လည်းပဲဒီသင်ကြားမှုဟိုပေးခြင်းခံရတဲ့အုပ်စုက writing skill ပို့မြင့်တက်လာမလားအဲ့ဒီမှာတပြိုင်တည်းအချိန်မှာပဲကျွန်တော်တို့ကအုပ်စုတစ်ခုကိုတည်တဲ့အနေနဲ့သတ်မှတ်ခွဲထုတ်တယ်အဲ့ဒီအုပ်စုကိုကြတော့
ဘာမှ training မပေးဘူးဗောနော်ကျွန်တော်ပေးချင်တဲ့ training ဘာမှမပေးဘူးသူ့ကို writing skill နဲ့ပတ်သက်လို့ကျွန်တော်လေ့လာကြည့်ရေပေါ့အဲ့တော့ကျွန်တော်ပေးလိုက်တဲ့ teaching ပေးလိုက်တဲ့အုပ်စုရဲ့ writing skill ကဘယ်လောက်လောက်မြင့်တက်လာလဲဒီ teaching ကိုမပေးဘဲနဲ့ထားတဲ့အုပ်စုရဲ့ writing skill ကဘယ်လောက်လောက်မြင့်တက်လာတယ်ဆိုတာကိုကျွန်တော်စောင့်ကြည့်ပြီးတော့နိုင်ရှင်နေလာတာမျိုးဖြစ်ပါတယ်အစပိုင်းကပြောခဲ့သလိုပဲဒီသူရတနာအမြင့်တစေဟို experiment လောက်ရသလားစံတန်စစ်ဆေးမှုတွေလောက်ရသလားဆိုတော့မဟုတ်ပါဘူးရှားပေးကောက်လို့ရပါတယ်ဆိုကြပါစို့အကြောင်းတွေမှာဆရာဆရာမတွေရဲ့စိတ်ချင်းနမှုဆိုင်ရာတွေကိုကျွန်တော်လေ့လာကြည့်လို့ရတယ်ဆရာဆရာမတွေရဲ့စိတ်ချင်းနမှုဟာသူတို့ရဲ့ gender ရကွာခြားနိုင်သလားနော်ဟိုနောက်တကသူတို့ position ရကွာခြားနိုင်သလားနောက်ဒါမှမဟုတ်ရင်သူတို့အသက်အရွယ်ရကွာခြားနိုင်သလားဆိုတာမျိုးကိုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်ပေါ့နော်ဒီတော့ဒီနေရာမှာဆိုလို့ရှိရင်ဒီသူတေသနာတွေမှာက dependent variable တွေပါတယ်အုပ်စုနှစ်ခုကကြတော့ independent variable ဆိုတဲ့အထင်မှာပါဝင်သွားတယ်ပေါ့နော် hypothesis ထုတ်ရပါတယ်ဒါ hypothesis ထုတ်တဲ့ research ကဒီ quantitative မှာဆိုရင်ဒါကပထမတစ်မျိုးပေါ့နော်အဲ့တော့ကျွန်တော်အနေနဲ့က gender ချမှာကွဲပြားခြားနားနိုင်တယ်လို့ယူဆချက်ရှိတယ်ဆိုလို့ရှိရင်တော့ gender ချမှာကွဲပြားခြားနားနိုင်တယ်ဆိုတဲ့ hypothesis မျိုးကိုထုတ်ရပါတယ်ဒီလိုမျိုးပဲအသက်အရွယ်ကကွဲပြားခြားနားနိုင်တယ်လို့ယူဆတယ်ဆိုလို့ရှိရင်တော့အသက်အရွယ်ကကွဲပြားခြားနားနိုင်ပါတယ်ဆိုတဲ့ပုံစံမျိုးတွေနဲ့ကျွန်တော် hypothesis တွေကိုထုတ်ပြီးတော့သုတေသနပြုလုပ်ဆောင်ရွက်လို့ရပါတယ်အဲ့တော့ဒီသူတေသနတွေကလည်းပဲ survey ကောက်ပြီးတော့ comparative လုပ်လို့ရတယ်။ survey လုပ်ပြီးတော့ effect difference တွေကိုနှိုင်းယှဉ်လို့ရတယ်ပေါ့နော်။ဒီသူတေသနမှာကျွန်တော်တို့အမျိုးအစားအနေနဲ့ဆိုလို့ရှိရင်တော့၃မျိုးပါရှိတာကိုတွေ့ခဲ့ရမယ်။ ਨੇ pre experimental design တို့ true experimental design တို့ပါမယ်။နောက်တစ်ခါ quasi experimental design ဆိုပြီးတော့ design အနေနဲ့ဆိုရင်အသေးစိတ်က၃မျိုးပါရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒီ design တွေအားလုံးဟာဆိုလို့ရှိရင်တော့ experiment တွေလုပ်ပြီးတော့ဒီ effect difference ကိုရှာဖွေရတဲ့အခါမျိုးမှာအသုံးပြုရတဲ့ design တွေပါအခုဆက်လက်ပြီးတော့ဒီ correlational research အကြောင်းကိုလေ့လာကြရအောင် correlational research ကိုတော့မြန်မာလိုဆိုလို့ရှိရင်တော့ကြောင်းကျိုးဆက်နွယ်မှုပြသုတေသနလို့ခေါ်ကြပါတယ်ဒီသုတေသနကိုတော့လက်တွေ့မြင်မြင်မှာအတိများရယ်ပေါ့နော်ဆန်နယ်မှုပြသုတေသနလုံးလေးခေါ်ကြတယ် cause နဲ့ effect တွေလေ့လာကြတဲ့ပုံစံမျိုးတွေဖြစ်ပါတယ်ဒီသုတေသနအဓိကရည်ရွယ်ချက်ကကြတော့ variable နှစ်ခုကြားမှာတစုံတရာဆက်စပ်မှုရှိသလား variable တစ်လုံးဟာအခြား variable တစ်ခုကိုတစုံတရာပြောင်းလဲဇေနိုင်သလားဆိုတာမျိုးတွေကိုလေ့လာတဲ့အခါမျိုးတွေမှာအသုံးပြုရတာဖြစ်ပါတယ်အဲတော့ဒီသုတေသနမှာဆိုရင်အုပ်စုနှစ်ခုပါတယ်လို့နားလည်သဘောပေါက်ရမယ်ပထမတစ်ခုက correlation ဖြစ်ပါတယ် correlation ဆိုတာကကြတော့အကြောင်းကနှစ်ခုကြားဆက်စပ်မှုကိုပဲရှာဖွေတာဖြစ်ပါတယ်အကြောင်းကနှစ်ခုကဘယ်လိုပဲပုံဆက်ဆက်တယ်လဲဆိုရင်ပုံစံမျိုးပေါ့သူတို့ဆက်စပ်မှုက cause နဲ့ effect အနေနဲ့ဆက်စပ်တာမဟုတ်ဘဲနဲ့ဆက်နွယ်မှုအရပဲဆက်စပ်တယ်လို့နားလည်သဘောပေါက်ကြရမှာဖြစ်ပါတယ်ဒါကိုပဲကျွန်တော်တို့က directionality လို့လည်းခေါ်ကြပါတယ်အကြောင်းကနှစ်ခုကြားဆက်စပ်မှုရှိသလားဆက်စပ်မှုရှိတယ်ဆိုလို့ရှိရင်ဘလိုပဲပုံရှိကြတယ်လဲဆိုတာမျိုးကိုကျွန်တော်တို့ကရှာဖွေကြရတာဖြစ်ပါတယ်။ဒုတိယအမျိုးအစားကကြတော့ regression ဖြစ်ပါတယ်။ regression ဆိုတာကကြတော့အကြောင်းအရာနှစ်ခုကြားဆက်စပ်မှုရှိသလားဆိုတာကိုလည်းလေ့လာတာမျိုးပါဝင်တယ်လို့ variable တစ်လုံးဟာအခြား variable တစ်လုံးကိုတစုံတရာပြောင်းလဲသွားစေနိုင်သလားဆိုတာကိုလေ့လာတဲ့နေရာမှာလည်းအသုံးပြုရတာဖြစ်ပါတယ်။ဒါကြောင့်ဒီ regression မှာ cause and effect ပါရှိတယ်လို့ relationship ပုံစံမျိုးတွေလည်းပါဝင်ပါတယ်။သူက directionality နဲ့ causality ဆိုတဲ့ပုံစံမျိုးကိုအသုံးပြုရတာဖြစ်ပါတယ်။အဲ့တော့ correlation မှာကြတော့ directionality တစ်ခုလေးရှိပြီး regression မှာ directionality နဲ့ causality ဆိုပြီးတော့နှစ်ခုရှိတယ်ဆိုတာကိုကိုယ်ကိုယ်ပြပြနားလည်ကြရမှာဖြစ်ပါတယ်။ဆိုလိုတာကတော့အကြောင်းအရာတစ်ခုဟာဆက်ဆက်ပေမဲ့လို့အကြောင်းအရာတစ်ခုဝင်တည်ဟာအခြားအကြောင်းအရာတစ်ခုကိုပြောင်းလဲသွားစေတာမျိုးအမြင့်တစေရှိနေမှာမဟုတ်ပါဘူးဆက်စပ်မှုကတော့ဆက်စပ်ဆိုင်ရဲ့မှာတစ်ခုနဲ့တစ်ခုရှိနေကြမှာပါဒါပေမဲ့လို့တစုံတစ်ခုကိုတော့ပြောင်းလဲသွားစေတာမျိုး change ဖြစ်သွားတာမျိုးတော့မရှိနိုင်ဘူးလို့ဆိုလိုချင်းဖြစ်တယ်ပေါ့နော်နမူနာအနေနဲ့ကျွန်တော်တို့ကြည့်ကြအောင်ဒီနေရာမှာဆိုလို့ရှိရင် work တွေ reward တွေ environment တွေ profession တွေဟာဆိုလို့ရှိရင်ဒီ teacher ရဲ့ motivation ကိုဖြစ်စေသလားဆိုတာကိုကျွန်တော်တို့ကသိလို့ရပေါ့နော်ဒီ teacher motivation နဲ့ work to reward တို့
environment တို့ဟာတစုံတရာဆက်စပ်မှုရှိသလားဆိုတာကိုလည်းလေ့လာလို့ရပါတယ်အဲ့တော့ဒီပုံစံမျိုးတွေဆိုလို့ရှိရင်တော့ကျွန်တော် regression ပုံစံမျိုးတွေလည်းလေ့လာလို့ရတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဆိုလို့ရှိရင်ဒီအကြောင်းအရာတစ်ခုကြာပေါ့နော်ဒီဆက်စပ်မှုရှိသလားဆိုတာမျိုးပဲလေ့လာမယ်ဆိုလို့ရှိရင်တော့ correlation ကိုအသုံးပြုပြီးတော့လေ့လာလို့ရပါတယ်ဒါပေမဲ့အများအားဖြင့်တော့လက်တွေ့မြေပြင်မှာက correlation တစ်ခုတည်းနဲ့ဒီသုတေသနပြုလုပ်တာမျိုးကတော့အမှန်တန်နေပါတယ် regression ထိကိုရှာဖွေကြတာမျိုးကများတယ်ပေါ့နော်ဟုတ်ကျွန်တော်ဆက်ပြီးတော့ကြည့်မယ်ဆိုရင်ဆရာဆရာမတွေရဲ့စိတ်ကျေနပ်မှုကိုကျွန်တော်လေ့လာကြည့်လို့ရတယ်။ဆရာဆရာမတွေစိတ်ကျေနပ်မှုလုပ်ငန်းဆိုင်ရာစိတ်ကျေနပ်မှုကို leadership တွေကဖြစ်စေသလား။ဒီ principal leadership တွေကဆရာဆရာမတွေရဲ့ satisfaction ကိုဖြစ်စေသလားဆိုတာမျိုးပေါ့နော်။အဲ့ဒီမှာဆိုလို့ရှိရင်တော့ independent variable တွေပါမယ် dependent variable တွေပါမယ်ပေါ့ independent variable ကဒီနေရာမှာဆိုရင် transformational leadership transactional leadership ဖြစ်တယ်။ dependent variable ကjob satisfaction ဖြစ်ပါတယ်ဒီ job satisfaction ဟာဒီ leadership ကိုအခြေခံပြီးတော့ပြောင်းလဲသွားတာလားပေါ့နော်ဆိုလိုတာက leadership ကောင်းနေလေ job satisfaction ကပို့ပြီးတော့မြင့်တက်လာနေလေလားပေါ့ဒါမှမဟုတ်ရင်ဟိုသူတို့နှစ်ခုကဆက်စပ်မှုမရှိသလားပေါ့နော်ဒါတွေကိုကျွန်တော်လေ့လာတဲ့အခါမျိုးတွေမှာဒီ regression နဲ့ correlation စနစ်တွေကိုအသုံးပြုပါတယ်နောက် teacher performance ကိုကျွန်တော်လေ့လာခြင်းမယ်ဆိုရင် teacher performance နဲ့ teacher performance ကို chain နိုင်တဲ့အရာတွေကဗားရည်လေးလို့ကြည့်လိုက်တဲ့အခါမှာ teach principal leadership တို့ organizational culture တို့ teacher competency တို့ဒီအရာဆိုလို့ရှိရင် teacher performance ကိုဖြစ်စေသလားဆိုတာကိုကျွန်တော်သိလို့ရတယ်အဲဖြစ်စေသလားဆိုတာကတော့ cause and effect ကိုပြောတာပေါ့နော်ဖြစ်စေသလားဆိုတဲ့နေရာမှာ correlation နဲ့ပါပါတယ်ဒီနှစ်ခုတည်းဆက်ဆက်သလားဒီနှစ်ခုကအပြန်လည်ဆက်နွယ်မှုရှိသလားဒီဘက်က variable နော် independent variable တွေဟာ dependent variable ကိုတစုံတရာတက်ရောက်နိုင်သလားပြောင်းလဲသွားစေနိုင်သလားဆိုတာမျိုးလေ့လာတဲ့နေရာမှာလည်းအသုံးပြုလို့ရပါတယ်အဲ့တော့ဒီ correlational research ကလည်းပဲ hypothesis ပါဝင်တဲ့ research မျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ quantitative သုတေသနမှာ hypothesis ပါဝင်တဲ့သုတေသနကနှစ်မျိုးရှိတယ် experimental research နဲ့ correlational research ဆိုပြီးတော့နှစ်မျိုးဖြစ်ပါတယ်sabe descriptive research ကကြတော့ hypothesis မပါဝင်ပါဘူးဒါပေမဲ့လို့ကျွန်တော်တို့ဟာဒီ correlational research ကိုပြုလို့ဆောင်ရွက်တဲ့အခါမှာ sabe ကောက်ပြီးတော့ပဲအများအပြားလောက်ကြရတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ဒီ correlational research ကို sabe descriptive research လို့လည်းတစ်ခါတည်းသုံးပါတယ်ဒါပေမဲ့သူ့ရဲ့အဓိကရည်ရွယ်ချက်ကတော့ investigate relationship between two variable ပါအဲ့ကြောင့်သူဒီလက်တွေ့မြေပြင်မှာဖြစ်နေတဲ့အကြောင်းအရာတွေကိုလေ့လာတဲ့အခါမှာအရှိကိုအရှိတိုင်းပဲဒီဖို့ထုတ်တယ်ဆိုတာတက်ကအကြောင်းအရာနှစ်ခုတည်းဆက်ဆက်သလားအကြောင်းအရာနှစ်ခုကြားမှာပေါ့နော်ဒီ cause and effect ရှိနေကြသလားဆိုတာမျိုးကိုလေ့လာတဲ့အခါမှာအသုံးပြုရတာဖြစ်ပါတယ်ဒါဆိုလို့ရှိရင် quantitative သုတေသနမှာပါဝင်တဲ့နော်ဒီ research အမျိုးအစား၃ခုကိုနားလည်သဘောပေါက်မယ်လို့ကျွန်တော်တို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်